ဒီအပိုင်းကတော့ global sorry neurology အားလုံးရဲ့ basis အပိုင်းလို့ကတော့ပြောရမှာပေါ့နော် basis အပိုင်းကိုပြောရင် neurological diagnosis တွေပေးရင်အဲ့ဒါကိုရေးပြလိုက်တာပို့အဆင်ပြေပေါ့နော်အဲ့တော့ neurological diagnosis တွေပေးရင်ကြတော့ဘာလဲဆိုတော့ neurological diagnosis တွေပေးရင်ကတော့ three level diagnosis ပေါ့နော် three level စဉ်းစားနော်အဲ့တော့နံပါတ်1ကိုဘာကိုစစဉ်းစားလဲဆိုတော့ neurological diagnosis ကိုစစဉ်းစားရင်နံပါတ်1ကကိုလို့ function နေပေါ့နော် function နေကိုစစဉ်းစားနော်အဲ့တော့ function နဲ့ပေါ့နော် function နဲ့ဥစားစင်စားတယ်ပေါ့လေအဲ့တော့အရင်ဆုံးကတော့ function နဲ့ function နဲ့ဆိုတာကကောင်းကောင်းရဖို့ကတကယ်တမ်းပြောရင်ဟိုကနေလည်းလိုသေးတယ် clinical scale ပေါ့နော်ခုလိုဒီ physical examination ကောင်းကောင်းလုပ်တတ်ဖို့လေအော် function နဲ့ diagnosis ဆိုတာဘာကိုပြောချင်တာလဲဆိုတော့ function နဲ့ diagnosis နော် function နဲ့ diagnosis ဆိုတာဘာကိုပြောချင်တာလဲဆိုတော့ patient တယောက်ကဥပမာ hemiplegia ရလား facial palsy ရလားအဲ့ဒီရတဲ့ဟာဆိုလဲအပမတညာလုံးလား lower မတညာလုံးလားစသဖြင့်ပေါ့နော်အဲ့မျိုးကိုကြည့်တဲ့ဟာတွေရ function နဲ့ diagnosis နော် function နဲ့အဲ့ function နဲ့ပေါ်မူတည်ပြီးကိုနောက်တစ်ဆင့်အဖာတွေ့ရလဲဆိုတော့ anatomy ကတွေ့ရတယ် anatomy က diagnosis နော်အဲ့တော့အဲ့ဒါကကျတော့ anatomy နဲ့ချိန်တယ်ပေါ့နော်ချိန်တယ်အဲ့တော့ဥပမာဆိုတော့ primary attract ထိွားရဲဆိုရင် hemiplegia ရမှာပေါ့အဲ့တော့ function နဲ့ diagnosis က hemiplegia ပေါ့နော်အဲ့တော့ဟိုဟာကထိရဲ့ anatomy ကလေရှင်ဟာ primitive threat လို့ပေါ့ဒါပေမဲ့အဲ့တစ်ခုတည်းနဲ့ဆိုရင်ကိုယ်ကအတိအကျအနက်သမီးတွေ့လို့မရသေးဘူးဒါပေမဲ့ကိုယ်ငယ်တုန်းကအားနဲ့ပြန်စဉ်းစားကြည့်ရင်ဥပမာဆိုတော့ hemiplegia ရှိနေတယ်ကွာ facial palsy က hemiplegia နဲ့တစ်ဆိုင်ထဲလား hemiplegia နဲ့ opposite ဖြစ်လားပေါ့ဒါကိုကိုယ်တို့မူတည်ပြီးတော့ပြောနေကြရှိရတယ်နော်အဲ့တော့ hemiplegia နဲ့ facial palsy ကတစ်ဖက်ထဲပေါ့နော်ညာဆိုညာပဲဆိုပဲတစ်ဖက်ထဲပဲဆိုရင်အဲ့ဒါတွေကိုအများကြီးဟုတ်အပေါ်က primitive ဟိုဒီ several cortex level မှာဖြစ်တဲ့အကြောင်းလို့ကိုယ်ကပြောတယ်ပေါ့နော်เนาะအဲ့လိုမဟုတ်ဘဲနဲ့ကိုယ်ကလည်းဆိုတော့ pons လို့နေရာမျိုးဆိုရင်တော့ facial palsy က asymmetric ဖြစ်သွားတယ်ဒါပေမဲ့ hemiplegia ကတော့ primitive attract ကဟိုဟာ medulla ကျမှဒီကစိတ်လောက်သွားတာဖြစ်တဲ့အတွက် primitive attract ထိရင်ကြတော့ contralateral မှာ hemiplegia ရတယ်အဲ့တော့ patient asymmetric facial palsy နဲ့ contralateral hemiplegia ဆိုရင်ဒါ pons level မှာဖြစ်တဲ့ lesion ပေါ့ဒါမျိုးပေါ့အဲ့တော့ကိုက functional diagnosis တွေပုံမူတည်ပြီး anatomy ကိုဆက်သွယ်ရတယ်နော်ဆက်သွယ်ရတယ်နောက်ဆုံးတစ်ခုကတော့ကိုယ်ကလည်းဆိုတော့ etiological and pathological diagnosis ပေါ့နော်အဲ့တော့တချို့ etiological လို့ပြောတယ်ဒါမှမဟုတ်ရင်ကိုတို့တချို့ pathological လို့ပြောတယ်ပေါ့နော်ဥပမာကိုတို့ကလည်းဆိုတော့ no patient ကဟုတ်ပြီပေါ့နော်ခုနပြောသလို hemiplegia ရတယ် facial palsy ရတယ်အဲ့နောက်က site မတူဘူးဆိုတာပေါ့နော်အဲ့တော့ hemiplegia ညာပဲ facial palsy ကဘယ်ပဲဆိုတာပေါ့အဲ့ဒါဆိုရင်ကိုတို့ထိတဲ့ level ဒီ pons ပေါ့ pons မှာ facial palsy ရဲ့တူတဲ့ site ပေါ့နော်အဲ့တော့ left ပေါ့နော်အဲ့ left မှာ facial palsy နဲ့အဲ left မှာ pons left pons မှာထိတဲ့ lesion ပေါ့နော်အဲ့ဒါဟိုမှာ etiology ကဘာလဲဆို stroke လို့ပြောခြင်းနဲ့ဆိုရင်ဟုတ်ပြီပေါ့အဲ့ stroke နဲ့ onset တူလားပေါ့ဒါကြ history ဆိုင်ပါတယ်နော်အဲ့တော့ stroke မှာကိုပြန်ပြီးတော့ infarct လား hemorrhage လားဒါမျိုးကိုပြန်ခွဲရအဲ့ဒီနောက်ဆုံးတစ် level က etiological diagnosis level ပေါ့နော်အဲ့တော့အမြဲတမ်းကမကြော်လိုက်ရဘူးဥပမာ hemiplegia တွေ့တာနဲ့ stroke လို့ပဲတန်းတူလိုက်ရင်မားတက် hemiplegia ဆို hemiplegia လို့အရင်ညာ hemiplegia ရဲ့ cause တွေမှာမ stroke ဒီ one of the cause ပေါ့ဒါပေမဲ့ common cause ကတော့ stroke ဖြစ်မှာပေါ့နော်ဒါပေမဲ့ကိုတခြား cause တွေဖြစ်နိုင်တယ်ဥပမာကျူမာတို့နော် hypoglycemia တို့head injury လို့အစားအသောက်ဖြစ်ပေါ့နော်အဲ့လိုမျိုးလေးတွေ focal lesion တခြား cause တွေဖြစ်နိုင်ပြီးတော့ဟိုက functional diagnosis anatomy ကြီး etiology ကြီးလို့အဆင့်ဆင့်စဉ်းစားတော့မှပဲ diagnosis ကမှန်တတ်တယ်ပေါ့နော်မှန်တတ်တယ်ဒါလေးကိုလို့တစ်ချက်လေးပြီးရင်အစပြောတာပေါ့နော်အဲ့တော့ဒါအလုံး neuro ရဲ့ introduction တဘောမျိုးဖြစ်သွားတာပေါ့နော် neuro မှာကိုဒါကိုစပြီးတော့ဆက်စားနော်အဲ့တော့ key diagnosis question ပါတယ်တိတိ36ပါ34 edition နော်အဲ့တော့ where is the lesion ပေါ့နော် where is the lesion ဆိုတော့အရင်ဆုံးစပြီးတော့ it is a neurological ဟုတ်ရလားဆိုပြီးတော့အရင်တော့စပြီးတော့ question တစ်ခုစထုတ်တယ်။မဟုတ်တော့တစ်ခါကျရင် neurological မဟုတ်ဘဲနဲ့တခြားဟာကြောင့်လည်းဖြစ်နိုင်သေးတာပေါ့ဥပမာ metabolic cause ပါတယ်လည်းဖြစ်နိုင်သေးတယ်နော်။အဲ့ကြောင့်လည်းဖြစ်နိုင်သေးတယ်။အဲဟုတ်ပြီပေါ့ neurological ဖြစ်ပြီဆိုရင်မှဘယ် nervous system ထင်တာတုံးပေါ့နော်။အဲ့ central လား peripheral nervous system လား။ဒါမျိုးကခုနကပြောတဲ့ functional တို့ anatomy တို့က where is the lesion မှာဆိုင်သွားလိမ့်မယ်နော်ပြီးတော့မှ what is the lesion what is the lesion ဆိုရင်ကြတော့ဒါ etiology ကိုပြောချင်တာ hereditary လား acquired လားပေါ့အရင်စပြောနော် acquired တဲ့မှာမှာ traumatic လား infective လား neoplastic လား degenerative လား inflammatory or immune mediated လား vascular လားနောက်ဆုံးဘာမှ cause မရှိရင် function နဲ့ပေါ့နော် function ဆိုတာ psychogenic လို့ပြောချင်တာအဲ့တော့အရင်ဆုံးကိုလို့ပါလဲဆို patient တယောက်ကို neurological presentation နဲ့လာပြီဆိုရင်ကိုကဒီဟာလေးကိုကိုအရင်စပြီးတော့ကြည့်ရနော်အရင်စကြည့်ရ okay အဲ့လိုကြည့်ပြီးသွားတော့မှကိုလို့ပါလဲဆိုတော့အခုဒီမှာဆက်ပြောချင်တာကဒါကတော့ localization ရဲ့ table လေးပေါ့နော်တိတိ3ခွန်မှာဒီ table လေးတစ်ခုရေးပေးထားတာရှိတယ်နော်အဲ့ဒါကတော့အခုတို့အခုမပတ်မမှတ်နေဘူးပေါ့နော်အခုနောက်ပိုင်းကိုလို့ပါလဲဆိုတော့နော်ဟိုအားလုံးပြီးတော့မှတစ်ခေါက်ပြန်လာဖတ်လို့တော့ရတယ်နော်အဲ့ဒါဆိုရင်တော့ပိုကောင်းနေမှာပေါ့တော့ပိုနားလည်ပါပြီပေါ့ spinal cord အကြောင်းလည်းတည်ပြီးပါပြီညာပြီပေါ့နော်အဲ့ဒါဆိုရင်အားလုံးပြီးတော့မှဒီ table လေးလာဖတ်လို့ရတယ်နော်ဟိုလိုကြီးတော့ဟိုအားလုံး overall ခြုံလာရင်ဒီ table လေးဟာရတည်ပြီးသားတော့ဖြစ်သွားလို့နော် okay ဒီမှာကိုနည်းနည်းလေးပို့ပြီးပြောချင်တာအတိတ်တုံးခုဒုတိယဟာပေါ့နော်အဲ့တော့ evolution of the
answer ပေါ်မူတည်ပြီးခုနပြော ideology ကိုကိုခွဲကြည့်တယ်ပေါ့နော်။ဥမာ sudden onset sudden onset ဆိုရင်ဆရာမကြီးတို့သမီးမိနေကြမိကုန်အတိုင်းဆိုရင်ဖြစ်တဲ့နေ့တုန်းကအကြောင်းလေးပြောပြပါအောင်ဆိုဆရာမကြီးရမိရနော်။ဖြစ်တဲ့နေ့တုန်းကအကြောင်းလေးပြောပြပါအောင်ဆို sudden onset တမားတွေကဘယ်လိုပြောလဲဆိုဟောဆရာမကြီးရပေါ့နော်။အနေအမှသူမနေ့တော့မှနိုးတော့အကောင်းပါပေါ့အဲဟုတ်တယ်မဟုတ်ဒါမို့တခုခုပေါ့နော်ဘာတော့သွားလုံနေသေးတာအဲပြီးတော့မှယုတ်တိအကြီးဖြစ်သွားအဲဒါမျိုးသူကပြောတယ်တော့အပြောချင်တာကွာ previous well ဖြစ်ကြောင်းသူတို့ဘာသူတို့ပေါ်လင်းအောင်ပြောခိုင်းလိုက်တာဆရာမရဖြစ်တဲ့နေ့တော့ဖြစ်တဲ့အချိန်တော့အကြောင်းလေးပြန်ပြောပြပါအောင်နော်တကယ်လို့ insidious onset တမားကြီးဆိုတော့ဥမာထားပါတော့နေမကောင်းတာပေါ့နော်ဘယ်နေရောက်တော့ရှိပြီဆရာမကြီးတချောင်ချောင်တော့ဖြစ်နေရအဲဒါမို့အဲ့ရပုံမှာငိုရီကသူသိပ်မထဘူးပေါ့အဲပြီးတော့မှအဲဒီကမှတတိကလစ်သွားလို့အဲဒါမျိုးကိုတို့လာပြီဆိုရင် insidious onset ဖြစ်မှာပေါ့အဲ့တော့ပြောဟိုကွာယုတ်တိအကြီးဖြစ်သွားလားဖြစ်ပြချင်းဖြစ်လာလားအဲ့လိုသွားမင်းသိပ်မကောင်းအဲ့မေးကောင်းကနေဘာတော့ patient တွေကကြောင်ကြောင်ွားတယ်ကြောင်ကြောင်ွားပြီးတော့သူကအဲ့ဒီမှာရုပ်တည့်ဖြစ်သွားတာပါပဲဆိုပြောတတ်တယ်ဒါပေမဲ့ကိုကအဲ့ဒီဖြစ်တဲ့နေရာအကြောင်းလေးရဲ့အဲ့ဒီရှေ့ပိုင်းတော့အကြောင်းလေးပြောပြရပါအောင်ပေါ့နော်အဲ့လိုမျိုးကိုလည်းနည်းနည်းဟို leading ဟို leading question မဟုတ်ဘဲနဲ့ open question ပြောမှာပေါ့နော် open question တွေဖွင့်ပြီးသားရင်ပို့တိတာ sudden onset တမားဆိုရင်လုံးဝလှုပ်ရှားရှားသွားသွားလာလာပါပေါ့နော်ဒါမို့တခုတော့လှုပ်လိုက်သေးတာလို့တချို့ကျအိမ်နာအောင်ထသွားလိုက်သေးတယ်အိမ်နာရဲ့မှာဝုန်းကိုချော်လဲတော့ဟိုလဲကြွားပြီးတော့မှဒါမျိုးဖြစ်သွားတာအဲ့ဒါမျိုးဆိုရင် this is sudden onset ဘာနော်အဲ့တော့ sudden onset တော့ onset ဆိုရဲတဘောကကြတော့ဘယ်လိုလဲဆိုတော့ကွာဟိုစဖြစ်တဲ့အချိန်ကနေ maximum ပေါ့နော်ရောက်သွားတဲ့အဟာဘယ်လောက်မြန်လဲပေါ့ဥပမာ symptom graph graph ဆွဲကြည့်ရဲဆိုတော့နော် graph ဆွဲကြည့်လိုက်ရင်ဆိုရင် symptom ရဲ့ severity တိကကိုစဖြစ်ဖြစ်ချင်းမအောင်အဲ့လိုနေရာလေး sorry နော်အာနေရာလေးကိုလို့ပါလဲဆိုတော့ maximum ကိုတခါတယ်တတ်သွားတဲ့ဟာမျိုးနော်ဒါမျိုးဆိုရင်ကို sudden onset ပေါ့နော် sudden onset incident onset တိကကြတော့မဟုတ်ဘူးဖြည်းဖြည်းဖြည်းချင်းဖြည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 ်းချင်းမှနောက်ဆုံးကိုလို maximum ရောက်သွားတာပေါ့နော်အဲ့တော့အဲ့ဒီ insidious ဘလောက်အတွင်းကို maximum ရောက်သွားလဲပေါ့ဒီ insidious ကိုမှလည်းကိုလို gradual onset ထဲမှာမှ within days လာ within week လာ within months လာစတဲ့ပြည်ကိုခွဲတာပေါ့နော်အဲ့တော့ sudden နေရာကျတော့ရုတ်တရက်ကြီးဝုန်းဆိုပြီးတော့ maximum intensity ကိုတန်းရောက်သွားတာမျိုးပေါ့နော်အဲ့တော့ sudden onset ဆိုတာနော် onset ဆိုအဲ့လိုမျိုးကိုဆက်တာနော်အဲ့တော့ sudden onset ကကျတော့ stable ပဲတဲ့ evolution ကကျတော့ဟိုအဲ့တဲ့ပုံသိမ့်မဆိုးတော့ဘူးပေါ့နော်ဆိုလည်းသူတို့ပြီးပိုးဆိုးရရှိတော့ရှိပါတယ်ဒါပေမဲ့ဟိုပြောချင်တာအရင်ကြီးပုံမဆိုးသွားဘူးပေါ့နိအဲ့လောက်ငိုရီကအစတွေကအဆိုးဆုံးနှီးပါးကိုရောက်နေရပါနော်ပြီးတော့ဖိဖိချင်းတော့ပြန်ကောင်းရင်ကောင်းလာအဲ့တော့ vascular onset တွေဆို sudden ဖြစ်တယ်ပေါ့နော်နောက်ကကျတော့တို့ရုတ်တရက် nerve entrapment လို့ဟာမျိုးပြီးအခုကတော့ trauma ပါထည့်ချင်တယ်ပါလေ trauma လို့ဟာမျိုးဆိုရင် sudden ဖြစ်တယ်ပြီးတော့ function တွေရတယ် sudden ဖြစ်တယ် psychological ဆိုတော့လေနော် gradual over day ဆိုရင် infection inflammation ကိုဒီကစဉ်းစားတယ်ဒါတော့မတိုက်ရော infection မဟုတ်ဘူးပြီးတော့မဟုတ် acute ပိုဖြစ်တဲ့ကောင်းနေနေလေးခရနီဖြစ်တဲ့ကောင်းပေါ့။မချူဝဂလိုစစ်ဆိုတာမျိုးဆိုရင်လည်းနည်းနည်းခရနီဖြစ်ချင်းဖြစ်ပါတော့နော်။နောက်ကကြ over week or month ဆိုရင် neoplastic or paraneoplastic ပေါ့နော်။အဲ့ဒါနည်းနည်းလေးပို့ကြတယ်။အဲ့တော့ neoplastic တွေက infection တော့မမြင်ဘူးပေါ့။ဘာလို့မြင်တာဖြစ်တော့ဒါမှဆက်ပါနော်။နောက်ကကြတော့ over months or years တွေဟာတော့ကြာနေပြီဆိုရင်တော့ဒါ degenerative တို့ genetic တို့ဓာတ်ကြီးကိုစဉ်းစားရပေါ့နော်။အဲ့တော့အဲ့လိုမျိုးလေးကခွဲစဉ်းစားရတယ်နော်။အဲ့တော့ history သေချာမိတတ်ရင်ဒီ onset လေးကိုပေါ်လိုက်မယ်။ onset ပေါ်ရင် etiology ကိုပေါ့နော်။အဲ့တော့ခုနပြောတဲ့functional နဲ့ anatomy မှန်မှန်ကန်ရဖို့ကအကိုကဒီရှေ့ဆုံးကဒီ functional မှန်တော့မှ anatomy ကဆက်မှန်မှာပေါ့အဲ့တော့သူက physical examination scale နဲ့ဆိုင်သွားတယ်နော် ideology မှန်မှန်ကန်ရဖို့ကတော့ဘာလဲဆိုတော့ဒီဟို history thinking scale နဲ့လေဆိုင်တယ်ပေါ့နော်ပြီးတော့ investigation နဲ့ဆက်လုပ်တော့လုံးပါပေါ့လေနော်အဲ့တော့ဒီလိုပေါ့အဲ့တော့ neurological diagnosis တစ်ခုဆိုရင်လို့မျိုးကိုစပြီးတော့သွားတယ်ပေါ့နော် okay အဲ့ဒါလေးကိုစပြီးတော့ iteration နဲ့စပြောတာပေါ့နော်ဒါပြီးတော့မှတစ်ခုချင်းကိုလည်းနောက်ပိုင်းမှာဆက်ပြီးသွားကြတာပေါ့နော် okay အဲ့တော့ဒီမှာကိုကြည့်ချင်ပါ